အားလုံးပဲမင်္ဂလာပါ teacher နေပါဒီနေ့အင်္ဂလိပ်စာရဲ့အဓိကအခြေခံဖြစ်တဲ့ alphabet လေးတွေကြောင်းကိုပြောကြည့်ရအောင်နော်ငယ်ငယ်တော့သင်ရတဲ့အတိုင်းပဲ alphabet ဆိုတာက A ကနေပြီးတော့ Z ထိရှိရဲ့26လုံးရှိရဲ့ letters လေးတွေခေါ်တာပါဒါဆိုရင်ပြန်ပြီးတော့ remind လုပ်တဲ့အနေနဲ့ alphabet လေးတွေကိုပြန်ပြီးရွတ်ပြပေးမယ်နော်အတန်တော်လေးတွေလွဲနေတာရှိရင်မှားနေတာရှိရင်လည်းတစ်ခါလေးပြန်ပြင်ကြအောင်ပေါ့အဓိကအနေနဲ့စာသင်တဲ့အခါမှာတွေ့ရတာတော့နေ့ကအဲ့ဒီ L M N အဲ့သုံးလုံးကအတော်လေးကိုရောထွေးနေတာကိုခဏခဏတွေ့ရတယ်ပေါ့နော်တွေ့တဲ့အခါကြာရင်တို့အမြဲတမ်းမိတဲ့အခါဒုတ်ချောင်း L လားနှခုံး M လားတခုံး N လားဆိုပြီးတော့တို့မေးကြတာလေးပေါ့အဲ့ခါကြာရင်တော့တစ်ခုချင်းစီတစ်ယောက်ချင်းစီပြန်ပြီးတော့ L M N ဆိုပြီးတော့မစပ်ပိတ်ဘလို့ဆွဲငင်ဆိုတာပြန်တင်ပြတယ်ပေါ့โอเคထားပါတော့ဒါအတွေ့အကြုံလေးပြန်ပြောပြတာပေါ့နော်အဲ့တော့အခု A ကနေပြီးတော့ Z ထိကိုပြန်ပြီးတော့ရွေးကြည့်မယ်အဲ့ဒါလေးတွေကိုဘလို့ခေါ်လဲ alphabet လို့ခေါ်ပြီးတော့ letters လို့ခေါ်တယ်ပေါ့နော် A B C D E F G H I J K L M N O P Q R S T U V W X Y Z အမှတစ်ခါကျရင် set လို့လည်းခေါ်ကြတယ်ပေါ့နော်ရပါတယ်နှစ်ခုလုံးဘလို့ဖြစ်ဖြစ်ပေါ့နော်ဟုတ်ပြီအမှမှာစပြီးတော့သူတို့ရဲ့အတန်အတွက်ပေါ်မူတည်ပြီးတော့နှင်းတို့ကဒီ alphabet လေးတွေကိုနှစ်ခု group နှစ်ခုခွဲလို့ရတယ်ပထမဆုံး group အသေးလေးကတော့ဘယ်ဟာဖြစ်မလဲဆိုတော့သူက9လုံးပါတယ်စကားလုံးလေး letters လေး9လုံးပါတယ်သူ့ကိုကြတော့ vowel လို့ခေါ်တယ်အဲ့တော့ vowel မှာပါတဲ့စကားလုံးလေး9လုံးက A E I O U အတန်တော်လေးကြီးကြည့်ရမယ်ဆိုရင်အတန်လေးတွေအများဆုံးပါတယ်ပေါ့နော်အဲ့ဒါလေးတွေကိုကြတော့ vowels မြန်မာလို့ဆိုရင်တော့တရလို့ခေါ်ပါတယ်ဟုတ်ပြီဒါဆိုရင်တော့ကျန်တဲ့22လုံးကတော့ G လို့ခေါ်တယ်သူ့ကိုဘယ်လိုခေါ်လဲဆိုရင် consonant လို့ခေါ်ပါတယ်ဒါဆိုရင် vowel က A E I O U တရအတန်လေးတွေဖြစ်ပြီးတော့ G တန်ဖြစ်တဲ့ consonant လေးတွေကတော့ B C D F G H J K L M N P Q R S T V W Y Z ဟုတ်ပြီအဲ့တော့အဲ့မှာ Y လေးကိုကြတော့ semi vowel လို့ခေါ်ကြတယ်သူကတစ်ခါလေကြာရင် vowel နည်းနဲ့လည်းအသုံးပြုလို့ရတယ်ပေါ့နော်ဒါကြောင့်မှဟုတ်ပြီဒါဆိုရင်တော့အတန်တက်နဲ့ပတ်သက်ပြီးတော့ letters group နှစ်ခုလေးကိုခွဲပြီးတော့ရှင်းပြပေးသွားတာဖြစ်ပါတယ်ရှင်ဒီတစ်ခါကျတော့ခုနကပြောတဲ့ alphabet A to Z ကိုပဲပေါ့နော်စာရေးနေရာမှာနှစ်မျိုးထွက်ပြီးတော့ခွဲသေးတယ်ပေါ့နော်အဲ့ဒါကတော့ capital letter ရဲ့ small letter ရဲ့ပေါ့စလုံးကြီးစလုံးဒီပေါ့နော်နောက်ထပ်သူခေါ်တဲ့ပုံစံကတော့ capital letter ကို uppercase letter လို့ခေါ်တယ် small letter ကို lower case letter လို့ခေါ်တယ်ပေါ့ lower case letter ဖြစ်တဲ့ small letter လေးတွေကသူကစာကြောင်းတစ်ကြောင်းမှာဆိုရင်ပါတဲ့နေရာကတော့များတယ်ဒါပေမဲ့ capital letter ကကျတော့သူ့မှာဒီတန်သုံးရတဲ့နေရာလေးရှိရပေါ့အဲ့ဒါလေးတွေကိုရေဘူးကအဖြစ်တော့9ခုခွဲလို့ရတယ်ရေဘူးအဖြစ်ပေါ့နော်အဲ့ပထမဆုံးတစ်ခုကကျတော့သူကစာကြောင်းတစ်ကြောင်းရဲ့အစမှာပေါ့သုံးတယ်မှာဆိုရင် the dog is barking ခွေးဟောင်နေတယ်ပေါ့နော်အဲ့မှာဆိုရင် T the ရဲ့ T ကအကြီးဖြစ်ရမယ်ပေါ့နော်နောက် come here ဒီလိုလာပါအောင်ဆိုရင် CG go there ဟိုသွားပါအောင်ဆိုရင် G ကအကြီးဖြစ်ရမယ်ပေါ့နော် okay ဒါတစ်ခုဒုတိယတစ်ခုကကျတော့ဗာလဲဆိုတော့ I အဲ့ I ကစလုံးလေးမှာပါတဲ့ I နေမှာပြောတာမဟုတ်ဘူးပေါ့နော် I 9ကိုပြောတာမဟုတ်သူက pronoun ဖြစ်တယ်သူရဲ့အဓိပ္ပာယ်subject pronoun ဖြစ်တဲ့ကျွန်ုပ်ငါဆိုတဲ့ဟာမျိုးမှာ I နေမှာအကုန်လုံးမှာတော့အကြီးဖြစ်ရတယ်ပေါ့နော်ဆိုရင် I am 8 years old ငါ8နှစ်အသက်8နှစ်ပါဆိုတဲ့ Iအမှဆိုရင်အကြီးဖြစ်ရမယ်နောက်ပြီး my friend and I go to school ငါတငယ်ချင်းနဲ့ငါအကျောင်းကိုသွားတယ်ဒီမှာဆိုရင် my friend and I ခုနက I am 8 years old ကကြာစာကြောင်းတစ်ကြောင်းရဲ့အစဖြစ်လို့အကြီးဖြစ်တယ်လို့ရောနှောနိုင်ရင်ရှိပေမဲ့အောက်မှာဆိုရင် my friend ငါတငယ်ချင်းနဲ့ and I ငါကကျောင်းကိုသွားပါတယ်ဆိုရင်ဒီ I ကအလယ်လေးမှာဖြစ်နေစာကြောင်းရဲ့ sentence ကအလယ်လေးမှာဖြစ်နေဒါပေမဲ့လည်းအဲ့ I လေးကအကြီးရမယ်ပေါ့နော် okay နောက်တတိယအချက်ကကြတော့ဗာလဲဆိုတော့လူတွေရဲ့နာမည်လူတွေရဲ့နာမည်လေးတွေမှာလည်းစလုံးအကြီးနဲ့ပဲအမြဲရေးရတယ်အမှဆိုရင် Alex Tom James ပေါ့နော်နှင်းရဲ့နာမည်ဆိုရင်နှင်း E line ပေါ့အဲ့မှာတော့တစ်ခုရှိရဲ့အတန်တွက်တိုင်းပဲစကလုံးက3လုံးရှိတယ်နှင်းရဲ့ E line အဲ့တော့ H E H 3ခုလုံးကိုအကြီးအနေနဲ့ရေးရတယ်ပေါ့နော်ဟုတ်ပြီနောက်တစ်ခုကဗာလဲဆိုတော့နေရာတွေရဲ့နာမည် places ရဲ့နာမည် name တွေကိုလည်းအကြီးနဲ့ရေးရတယ်အမှဆိုရင်ရန်ကုန်မှာဆိုရင်ရွှေတကုံဘူဂိုးတယ်နောက်ပြီးမြို့ဆိုရင်ရန်ကုန်မန္တလေးပေါ့နော် New Yorkဒါမျိုးတွေဂျပန်အဲ့လိုမျိုးနေရာလေးတွေနာမည်တွေကိုလည်းအကြီးနဲ့ရေးပါတယ်ပေါ့နော်ဒါဆိုရင်နောက်ဆုံးချက်ကကြတော့ဗာလဲဆိုရင်ဒါတော့သူကနည်းနည်းပေါင်းပြီးပြောလိုက်မယ်ပေါ့နော် the festival ပွဲတော်တွေ events နောက်ပွဲလေးတွေပဲပေါ့နော်နောက် holidays ပိတ်ရက်တွေပေါ့အဲ့လိုအားလည်းရပိတ်ရက်တွေကုန်လဲစလုံးကြီးနဲ့ရေးသလိုနောက်တစ်ခုက days of the weeks လို့ပြောတယ်ရက်သတ္တပတ်တစ်ခုရဲ့နေ့ရက်လေးတွေရဲ့နောက်တစ်ခါကျရင် months of the year နှစ်တစ်နှစ်ရက်လားလေးတွေအကုန်လုံးလဲစလုံးကြီးနဲ့ရေးပါတယ်ဥပမာဆိုရင်
Sunday, Monday, Tuesday, Wednesday, Thursday, Friday, Saturday နာပြ days of the week ပေါ့နော်။ months of the year ကျတော့ January, February, March, April, May, June, July, August, September, October, November, December အဲ့ဟာလေးနာမည်လေးတွေကအကြီးတွေရတယ်။အဲ့မှာရောနှောပြီးတော့ DAYS days တို့ MNH month တို့ year တို့တွင်ဒါကြီးကခုန days of the week, months of the year လို့ထင်ပြီးတော့စလုံးကြီးနဲ့သွားမြင်နေနော်။အဲ့ဒီဟာလေးတွေရဲ့နာမည်ကိုပဲအကြီးနဲ့ရေးရတာပေါ့နော်။ဟုတ်ပြီနောက်တစ်ခါခုနပြောတဲ့ holidays တို့ပါလို့ဆိုရင်ဘယ်လိုနေ့ဖြစ်မလဲဆိုရင်နေ့တို့တကြံတို့တတင်းကျွတ်ပိတ်ရက်ရှည်တို့အဲ့လိုမျိုးလေးတွေအကုန်လုံးပဲဆိုရင်တကြံတတင်းကျွတ်အဲ့လေးဒီအကြီးရတယ်နောက်ပြီးတော့ခုနပြောတဲ့ Valentine days နောက်တစ်ခုထားပါ New Year Christmas အဲ့လေးဆိုလဲအကြီးနေရတယ်ပေါ့နော်ဒါကတော့ capital letter ကိုမဖြစ်မနေသုံးရမယ်နေရာလေးတွေကိုပြပြပေးသွားတာဖြစ်ပါတယ်ရှင်ခုနပြောရတဲ့အချက်၅ချက်ကတော့တကယ်ကို basic ကြတဲ့အချက်၅ချက်ပေါ့နော်ဒီချက်နည်းနည်းပို့ပြီးသိဖို့ဆိုရင်နေ့တို့ကိုခဲ့တဲ့ဘာသာရပ်ဖြစ်တဲ့ Buddhism Christian ဆိုရင်လည်းအကြီးနေရေးတယ်ကိုခဲ့တဲ့ဘုရားဖြစ်တဲ့ဗုဒ္ဓနောက်ပြီးသွားပြီဆို God အဲ့လိုမျိုးဆိုလည်းအကြီးနဲ့ရေးတယ်နောက်ပြီးတော့ကိုရိုင်းရဲ့ဒီပွဲတူးဂုံတူးရဲ့နာမည်ဆိုမှလည်းအကြီးနဲ့ရေးတယ်နောက်ပြီးတော့ကိုရဲ့လူမျိုးနိုင်ငံလူမျိုးနောက်ပြီးတော့အဲ့မှာတုံးနဲ့ပြောဆိုဆက်သွယ်တဲ့ဘာသာရပ်တွေပေါ့နော်အဲ့လိုမျိုးဆိုရင်လည်းနေ့တော့အကြီးနဲ့ရေးတယ်နောက်တစ်ခုကကျတော့ဘယ်လိုမျိုးလဲဆိုရင် dialogue ပေါ့စကားပြောတဲ့ dialogue တယောက်နဲ့တယောက်ပြောတဲ့စကားပြောပုံစံမျိုးကို speech mark လေးနဲ့ရေးတဲ့အခါမှာအဲ့ speech mark dialogue box ထဲမှာရှိတဲ့စာကြောင်းရဲ့အစမှာပေါ့နော်အဲ့မှာဆိုလဲသူအကြီးနဲ့ရေးတယ်ပေါ့နော်ကျန်တဲ့ဒီတချင်းနာမည်တွေသူနာမည်လို့ပြောလိုက်တာတချင်းနာမည်စောင်းနာမည်နောက်ဒီစောင်းမနာမည်အကုန်လုံးဆိုရင်လည်းအကြီးနဲ့ရေးတယ်ပေါ့ဒါဆိုရင် capital letters ကကျတော့သူ့မှာစီမင်းစည်းကမ်းတွေရှိတယ်ဒါပေမဲ့စာကြောင်းတစ်ကြောင်းရေးတဲ့အခါမှာကြည့်လိုက်မယ်ဆိုရင်lower case letter ဖြစ်တဲ့အသေးလေးကတော့နေရာအများဆုံးယူတယ်အဲ့တော့ဒီအချက်လက်လေးတွေတတိထားလိုက်ပြီဆိုရင် sentence တိဆောက်တဲ့နေရာမှာဒီကပြင်စာရေးတဲ့နေရာမှာပေါ့နော်အဆင်ပြေသွားပြီလို့ထင်ပါတယ်ရှင် Okay ဒါဆိုရင်နေရာအခု letters တွေအကြောင်းပြောပါပြီပေါ့နော် letters တွေအကြောင်းပြောပြပြီဆိုရင်အဲ့ဒီ ABCD letters လေးတွေကိုပေါင်းလိုက်ပြီးတော့အဓိပ္ပာယ်ရှိတဲ့စကားလုံးလေးတစ်လုံးဖြစ်သွားတာကိုကျတော့ word လို့ခေါ်တယ်ပေါ့ဥပမာဆိုရင် apple A P P L E apple ပန်းသီးအဲ့ဆိုရင်သူ့နေမယ်ဆိုရင် A P P L E ဒီဟာလေးကတက်စီခွဲထားမယ်ဆိုရင်ဒါက letters ပဲပေါ့နော်ဒါပေမဲ့အဲ့အားလုံးပေါက်လိုက်တဲ့အတန်တက်အနေနဲ့ apple ဆိုပြီးဖြစ်သွားမယ်ပြီးတော့အဓိပ္ပာယ်လေးတစ်ခုရှိပါမယ်ပန်းသီးဒါဆိုရင်တော့နှီးရွာတာလေးက word ဆိုတဲ့စကားလုံးလေးဖြစ်သွားပြီပေါ့နော်ဟုတ်ပြီနောက်တစ်ဆင့်ဒီ word လေးတွေကိုစုလိုက်မယ်။မှာဆိုရင် a red apple ပန်းနီနီလေးနီအောင်ပန်းသီးလေးပေါ့ဒါဆိုရင်ကျတော့သူကဘာဖြစ်သွားလဲဆိုရင် phrase လို့ခေါ်တယ်စကားစုလေးဖြစ်သွားတယ် a red apple article A ရဲ့ red ဆိုတဲ့ adjective ရဲ့ apple ဆိုတဲ့ noun လေးရဲ့ပေါင်းလိုက်တယ်အဲ့ဒါလေးက phrase ဖြစ်သွားတယ်ဟုတ်ပြီဒီစကားစုလေးကိုကခုနပြောတဲ့ red apple ဆိုရင်ဒါပန်းသီးအနီလေးတစ်လုံးပဲပေါ့သူ့မှာဒီပန်းသီးအနေနဲ့ပတ်သက်ပြီးတော့ပြည့်စုံတဲ့အဓိပ္ပာယ်ဒါမှမဟုတ် action တစ်ခုမရှိနေဘူးပေါ့ဟုတ်ပြီအဲ့လိုမျိုး action တစ်ခုပါတဲ့အရာဆိုရင်ကျတော့နေ့တော့ဒါစာကြောင်းလေးတစ်ကြောင်းဖြစ်သွားတယ်ပေါ့ဘယ်လိုမျိုးဖြစ်သွားမလဲဆိုရင် I eat a red apple ငါပန်းသီးနီလေးကိုစားလိုက်တယ်အဲ့မှာဆိုရင်ငါကျွန်ုပ် eat စားပါတယ်a red apple ခုနကပြောပန်းသီးနီလေးစားလိုက်ပါတယ်ဆိုတော့ action တစ်ခုပြည့်သွားတယ် complete ဖြစ်သွားတယ် meaning တစ်ခုရှိသွားတယ်ပေါ့နော်အဲ့ဒါဆိုရင်တော့နေ့တော့ဗာလဲခေါ်ဆိုတော့ sentence လို့ခေါ်တယ်ဒါဆိုရင်ပြောရတာဆိုရင်ပထမဆုံးက letter နောက်ပြီးသွားပြီဆိုရင် phrase စကားစုလေးတွေsorry word စကားလုံးလေးပေါ့နော်ပြီးသွားပြီဆိုရင် phrase စကားစုပြီးသွားပြီဆိုရင် sentence စာကြောင်းလေးတစ်ကြောင်းဒါကတော့အင်္ဂလိပ်စာရဲ့လုံးဝအခြေခံကြတဲ့တည်တင်ထားတဲ့เนาะအချက်လက်လေးဖြစ်ပါတယ်နောက်ထပ်ဗီဒီယိုလေးမှာပြန်ပြီးတော့တွေ့ပါအောင်မယ်